ဒီမောနာဖြစ်ခြင်းနဲ့နောက်တစ်ဆင့်တင်မောအရာရှိဖြစ်ခြင်းနဲ့တလောက်အသိန်း 2 ဒီကထားပြီးပြောပါမယ်တခြားသောဘက်ကရီယာတို့ကွန်တိန်နာတို့နဲ့နည်းနည်းလေးတော့ကွဲကောင်းကွဲနိုင်တယ်ဒါပေမဲ့အမြားရှိတယ်ပေါ့နော်ဆိုတော့ဒီလောကရေထမ်းစနှစ်ခုလို့ပြောရင်လည်းရတယ်ကျောင်းစင်းနဲ့အပြင်လူဆိုပြီးတော့နှစ်မျိုးရှိတယ်ကျောင်းစင်းဆိုတာကကျွန်တော်တို့တန်လျင်ကအမ်အမ်ယူရေကျောင်းတက္ကသိုလ်နောက်ဒီလှေထဲဆင်မလိုက်ကအမ်အမ်စီရေကျောင်းသိပ်ပံအခုရေကျောင်းကောလိပ်လို့လဲခေါ်တဲ
ဒီရှားနေတဲ့ရေပေါ်ကမြုပ်တေးတေးလေးတွေလို့တင်စားကြပါတယ်။ဘာဖြစ်လို့ဆိုတော့ဒီတင်မောတစည်းလုံးပုံမှာဒီလူတွေနေနိုင်ဖို့အတွက်ကျွန်တော်တို့မြုပ်တစ်မြုပ်မှာရှိတဲ့ဒီ တန်ကြီးတက်တာကိုလွယ်လွယ်ကူကူဖြစ်စေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဓာတ်ပေါ်သူတွေကအများအားလို့တန်ကြီးတက်တဲ့အပိုင်းတွေကိုတန်ကြီးခောက်ကြတယ်တန်ကြီးခွာရတယ်ပြီးလို့ရှိရင်စေးပြန်တော့ Chat swear a mute, not chio visa kunji video, the balance operation load a mute, le she did it. Genoa, dagam holder to a deban or geno, the lap of your me. In Jimaro, Guna, Biodro, the main last Sunday, Yiju Chatter Sunday, the refrigeration, the air cone, the Sunday, a con long, Genoale, we are running our alike, Genoa, Piazana, the PMS or the plan made in a schedule, Bono, Pechima, running our blouse, dilution, Palogame, running our blouse, dilution, or con long, pure bureau over hologames or a mute, Genoa, list you never beat up with a I die, Jory. ဆက်တွေကိုအမြဲတမ်းပြင်ဆင်ထိန်းသိမ်းနေရတယ်ပေါ့နော်အဲ့ဒီ PMS system အတော့ဒါကျွန်တော်တို့လိုက်နာတင်တဲ့ တိတ်ပြီးတော့မကွာပါဘူးအရင်ပင်ပန်းနေတာမျိုးတော့လည်းမဟုတ်ဘူးအမာဂျင်စီကိစ်တွေမဖြစ်သေးဘူးပေါ့နော်အမာဂျင်စီကိစ်တွေပါထားဖြစ်နေတော့ကျွန်တော်တို့နှစ်ရက်သုံးရက်လောက်ထိမအိပ်ဖဲနဲ့ဒီကိစ်ကြီးမြန်မြန်ပြီးသွားဖို့အတွက်သူ့ရဲ့ဘယ်လိုပြောမလဲ risk ဒီရန်မီမှာတွားပြီးတော့မေးတာတော့ကောင်းဆုံးပါပဲ။ဒီဆမ်ဝဲမဖြစ်ခင်တက်အမဲတင်တန်းနေနောက်ဆမ်ဝဲဖြစ်ဖို့စကြရတာ၄စာရီရအရန်ခတ်တာ၄ပါ၄ဒီဘိုင်းနေရာတော့တိတ်များကြီးတော့ထူးထူးတွေတော့ပြောမနေတော့ဘူး။ပုံမှန်ကျွန်တော်တို့ဆမ်ဝဲဖြစ်တဲ့အတိုင်းစာရီရတော့ကြက်လိုက်မယ်ထပ်လာဆိုလို့ရှိရင်အတိုင်းတာတစ်ခုထိတော့ခတ်တယ်။ဒါပေမဲ့မအောင်နိုင်လောက်အောင်ခတ်နေတာမျိုးတော့လ
ော့ဟိုလာ1000လောက်ကနေ1000ကျွဲတချို့ line နေအရန်ကောင်းလို့ရှိရင် 18000 2000 ထိရတဲ့ line တွေလည်းရှိတယ်ပေါ့နော်ဆိုတော့လက်ရှိမြန်မာငွေပေါက်ဈေးနဲ့ဆိုလို့ရှိရင်တင်မောသားတယောက်ရဲ့ရတဲ့လစာတော်တော်မတ်လောက်စီရတော့ဖြစ်တယ်ပေါ့နော်လက်ရှိဒေါ်လာဈေးကလည်းအရန်ကိုမြောက်တယ်ဒေါ်လာဦးက4200တော့ဒေါ်လာ400ပဲရတဲ့အနိုင်ဆုံးကတက်တောင်မှာသိန်း20တောက်ကနေပြီးတော့အမြင့်ဆုံးကက်ပတိန်တကြီးဒေါ်လာ1000ကျွဲပဲထားပါအောင်ဒေါ်လာ1000ကျွဲဆိုလို့ရှိရင်သိန်း600လောက်ထိရတယ်ဒါတော့မှကျွန်တော်တချို့ကုမ္ပဏီတွေဆိုလို့ရှိရင်ဒီ rejoining bonus တို့ဒီလုံသက်ပုံမူတည်ပြီးပေးတဲ့ bonus တွေအဲ့ဒါတွေပါထပ်ပြီးတော့ရတာမျိုးလည်းရှိသေးတယ်အဲ့တော့ဒီလောက်ထိပတ်စံနေအများကြီးရဖို့အတွက်ဘာတွေရောပေးဆက်ရလဲဆိုရင်တော့ကျွန်တော်တို့ရဲ့အချိန်တွေကျွန်တော်တို့ရဲ့လူငယ်ဘဝတွေလူပြုံမှုတွေဒါတွေကတော့ပေးဆက်ရလိမ့်မယ်ဒါမဲ့လည်းအရာအလုံးကကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ကိုယ်ပဲပေါ့နော်ကျွန်တော်စာအုပ်ထဲမှာရေးထားခဲ့သလိုပဲပတ်စံအရင်လူချင်းလို့ရှာနေတာကလည်းမှားနေတယ်လို့တော့ပြောလို့မရနိုင်ဘူးကိုကဘာဖြစ်ချင်တာလဲကိုကဒီလောက်ထိရောလုံနိုင်လားလုံချင်လားဆိုတာကိုအရင်ဆုံးစဉ်းစားသိကြတယ်ဒီလောက်ကိုလုံချင်တယ်ဆိုလို့ရှိရင်ရေးရေးဒါချတော့ပေါ့နော်ပျော်တဲ့အလုပ်ကိုမလုပ်ရသေးခင်မှာတော့ကျွန်တော်လုပ်တဲ့အလုပ်မှာပြောတော့အောင်နေဖို့ပဲရှိပါတယ်ဟုတ်ပဲ feeling brand new when you not in my lane count me back cuz I'm breaking the chain I woke up the beast and I'm ready to slay